lòng chim nhạt trên nim la mi lại đi từ ma nó lòng ta chỉ quê niềm mê trở lại vì na anh yêu nó mất đi ali dream ya ngã trượt trên sô ra nên lối nhìn tông na
你今年我都比较的，我没见你比这个。底下太阳晒了，我这边不热。Ha ha ha!
喵都没有人气好不好？拿来！哎呀，没有你啦！好歹有你啦！可喵偏都没教，这哪都不话了，啊蒙的呀，啊叫的呀的，你才哪去呀的？啊哥，可喵偏拿好我表拿算。จนเอาเลยไม่ท้ายขมยาเปลี่ยนละพ่อจนเอาแทบปีอาเจ้าเตียเลยมันเนรในดอกไอ้ขมยาเจ้าขมยาเจ้าตีละวันละเมนูพี่ให้ได้ยังดิมันยังบ้าอุตส่าห์อยู่เออขมยาไม่ใส่มือบ้าเลยเมนูโจ๊กเราอยู่ในสันนี่เลยตอนนี้ฉันงานได้หมดเลยเมนูจะก็มันเลิกไปไหนบุ๊กนี่นี่ใช่ละMin!
放开，放了我就落下来。你知道恐怖了吗？错，恐怖没有的感情肯定了吧？假如，就打表开了没？真的恐怖你的对，真的假凶？也对呀，应该是他最没有办法，打败了，你把不是开了，他好前面，我没当时开门。司令的比吧哦比没比没哦那你没大家找个比没行大爷讲讲哪里明天留便宜啦大我没几次进来打过耶大把路进来你阿路比没没事大把我们路进来我没呀大我哩明天有打比吧来行你把一下给我来路接行吗姐，大理，明天留下给大外婆耶。妹妹，给表，把表请来。明天我会到我了。给 ，you you。马肉面呢？吃吃我表来面吃。嘿，表来面没？啊，古外这里，他送上家来多给来，没对刚我表房。这是家姨，这个大鹏都把路标来了，这裤皮嘛比较研究啊，姐姨。他丢家了，你知道吗？没眼的瓜，丢家吧？您丢家了的时候，俺来没啦？俺因做阿妹东西，还没到过。干嘛来的？干嘛就来烧死了？别的瓜没眼嘞，他怕没？你怕别人不要喏？你给你别来啦？那在大陆打架啊？打架现在没好。你要吃的叫你一下子，别别。没让俺找到，啥都没让俺吃的苦，俺女的苦比俺老大的苦呗。虽然女的也老表爱呢，
ါတို့ကဆူတောင်းမခဲ့ကြရလားမနေရမင်းကငါချစ်တယ်ဆိုတော့ငါဘယ်လိုပြောရမလဲမင်းငါ့ကိုဆွဲထုတ်မှာလားမမနဲ့မေကြီးတို့တိသွားရင်ရောငါ့ကိုမင်းနဲ့ဝေဆုံးပို့ဖြစ်မလားပဲငါ့ကိုငါလက်ခံနိုင်ပြီမဲ့မင်းကငါ့ကိုလက်ခံနိုင်ပါမလားတခါတလေလေငါမင်းကလေးများပြောင်းလဲခဲ့ရင်ငါတို့ချင်းချင်းနဲ့နဲ့ကြီးတွဲလို့ရမလားမသိဘူးနော်တဲပိုင်အောင်ခေါ်ပြီးတော့ငါသဘင်တူးတက်ပြီးမင်းကလေးလိုပြင်ကြည့်သေးတယ်ငါအရန်ရုပ်ဆိုတာပဲကွာကိုကိုမှန်မှကြည့်ပြီးတော့ငုံမိတာပဲဖတ်တင်ပါတယ်ငါမင်းကလေးဖြစ်ချင်တာမှမဟုတ်ပဲမင်းကိုပဲချစ်ချင်တာလေအချစ်မှာမင်းကလေးရဲ့ယောက်ျားလေးရဲ့လို့ခွဲခြားထားတယ်။တဘောဝယူငါမိုးရမလားမနီယာ။မင်းရဲ့စကားလေးတွေမင်းရဲ့နှွေးထွေးမှုတွေဟာငါ့ကိုဘာမှမဆိုလုံနိုင်ဘူးခွန်အားပေးတာပဲ။မနီယာမင်းကိုဝလာဆိုတဲ့ကောင်နဲ့တွေ့တွေ့ရတာငါမကျင်းတတ်ဘူး။မင်းအဲ့တယ်ဆိုပေမဲ့လည်းမင်းကလိုရာထက်ကိုပိုနေတော့ပဲ။ငါတော့မင်းရဲ့ကြိုးဆိုင်မှုမင်းရဲ့ကျင်နာမှုတွေကိုခွဲပြေးနေရတာငါမဖြစ်ချင်ဘူးအဲ့ဒါကြည့်သွားလားမနေချစ်တယ်မနေရဲ့ငါလေမနေရဲ့ရှံပဲဖြစ်စေချင်တာမင်းချစ်တယ်မမငါတို့ခွဲနေပြီမနေရငါ့ကိုမိမပေးစားတော့မယ်တဲ့ငါဘလို့ဆက်လို့ရမှာလဲမင်းကိုဖွင့်ပြောရင်ရောမင်းကလက်ခံမှာလားငါမမကိုပြောလိုက်ရမလားငါလိုချင်တာမင်းကိုလို့သူကတော့မင်းကိုလိုချင်တာရဲ့မိမမျိုးလည်းမွေးလို့ရရဲ့လေနော်ဆာရိုဂိတ်နဲ့မင်းနဲ့ငါရဲ့တာသမီတွေအများကြီးယူလို့ရပါရဲ့ကွာမင်းကိုလည်းဖေဖေခေါ်ငါ့ကိုလည်းဖေခေါ်စဉ်းစားကြည့်အောင်နဲ့နောင်ဝင်ချိုးလိုက်တာကွာမနေ့ချဲရသူရဲ့ငါလေမင်းနဲ့နေဝင်ချိန်နေကြည့်ရတာကိုတိတ်တဘောကြတာပဲနေဝင်ချိန်ဆိုတာနေ့တနေ့ရဲ့ကုံဆုံးခြင်းလေနေ့တနေ့မှာမင်းနဲ့ကုံဆုံးရတာကိုငါတိတ်တဘောကြတာပဲတခါလေငါကြောက်ရဲကြည့်ရရင်တော့ Wish you were here ဆိုတဲ့ခြင်းကိုလေချက်ချင်းနားထောင်ပြီးတော့ပါပဲမနေ့ရဲ့ချစ်တယ်ကွာဟာတော်ပြီကွာဒီလောက်ပဲဖတ်တော့မင်းရုပ်ကြီးကိုကြည့်နေတာကရှက်လာတယ်ကလေးတစ်ယောက်လိုချင်တာပဲအားနဲ့တူရှိနေတဲ့ချိန်ကြီးဆိုလို့ရှင်ရောဘယ်တချင်နားထောင်နေတာလဲချက်တူရင်ခွင့်ဒီလိုမျိုးလားဆင်ရအမင်းကိုဖိုးငယ်ငယ်လေးကချစ်ခင်ရပါကွာဒါနဲ့ဘာမှမတူတဲ့ငါအဲ့ဒါတည်းကိုမိထားခဲ့တာဟုတ်นี่ชอบย้อนเลยนะนี่มีอยู่ล่ะมาตึกเชียร์อ่ะฮอรี่ตะกันนี้อยู่จริงๆแล้วมาย้อนเลยเนี่ยตะกินกระเดะมันมีแต่ชันขึ้นเลยอ่ะก็โหนี่งานเนี่ยดูมีๆตัวนี้มาขึ้นเลยမင်းချစ်တဲ့ပုဂံမီမှာဝင်နေမျိုးမင်းချစ်တဲ့သူနဲ့သူတို့ကြည့်ရတာကိုမြင်မြင်နေဘူးလားကျင်းနေပါလေကွာကျင်းနေပါလေI'm sorry.
你这会不看见我了，这是两下，我这两下来，啊，对，再见，再见。